Oh, it's a yaw. I mean, not find the following metric product. How about metric yaw that we shall have? Okay, let's look at Jimmy. Number four. Okay, say it. เดี๋ยวสรุปเสียบ่เราจะรู้ดีอ่ะสรุปเสร็จแล้วอะไรนี้เสียตัวมาเราเนาะเราปาปิทาเลยสรุปว่า2เยไม้เนี่ย3เยฟูเยไปทาแล้วคู่ก็5 1 2อย่าไปเนาะเราจะดีกว่ามายิเมโอเคเราเสียจิเมเสียอย่างเปียงได้มั้ยเอาไว้เอาไว้เมียวอ่ะโอเคจิเมเนาะเราเสียรู้ก็ รูเนี่ยโคลนเนี่ยยอมมาชัดๆเราจะก็ดีกว่าอีกได้มั้ยยิมโคลนเนี่ยเสียตุ่มเนี่ยยิมเราจะมีมั้ยสรุป5เย1เยด้วยเสียอีกได้ครับเพราะฉะนั้นมั้ย5 1 2 5 1ดีได้ครับปีนี้อาจจะว่าอย่างพวกอย่างประมาณโอเคอย่างมาเนี่ยดีแต่เสียปีบาเลย+2ถ้าเป็นแม่บาเอาไหมมาเนี่ย3เราจะดีกว่าใครเป็นอะไรมาเนี่ย3มาเนี่ย3 พี่เราบาลเนี่ยเราเนี่ยตู้เนี่ยโฟนเนี่ยเราอยากได้+8ควินทาเคลียร์อีวายแล้วเราอยากว่ามาเลยสักชิดเทก้าต้องมโนเราแสนอาญาแล้วถ้าบาลเนี่ยวันรู้วันก่อนแล้วชอบแกงเชิงไก่จีอยากอยากจะเอาเงินมาเสียอะไรอย่างนี้ตู้เย่ออร่าเป็นเราเนี่ยวันกันตรีตู้เย่ออร่าก็วิบันกันตู้เรื่อยๆ ถ้าจะน้องส่งยาลาเมมเมทริกออร์ดมาไปเมื่อกี่ก้อนเนี่ยเปล่าไปเลยมาไปเมื่อโอเคยาวีเนาะตัวนั้นแม่ปีจีตัวนี้เสียตัวนี้หนาตัวเลยพี่ยาวนี่เนี่ยตัวเมย์เจ๊แม่ปีจีอ่ะอ๋อเกย์ยี่เมย์ดูจะรีที่ไรปีบาลเนี่ยดูมั้ยที่ไรปีบอเคยเราเซลล์ที่ยาวเมย์เราเซลล์ดีมาร์ตขัดตัวอุ้มยาวนี่ว่ายาวนี่ไป เราจะมาเลยโคลนกูรูปยาวเลยแต่ตัวมาดูงานหมดฝันมาดีเลยมั้งปีเสียทวีอย่างเดียวเลยไหมยังเปล่าอย่างเลยฟูยี่ปีนี่มาเลยพลัสยังเปล่าอย่างเลยทรีป้องเปล่าอย่างเลยเซเว่นเหมือนแค่ปีอ่ะเอาไปเนาะเก็บพี่เช้ามาลุ้มเลยออร่าเปลี่ยนเส้นมาแล้วมาเราอันนี้เนี่ยต้องประจานตู้เย่ออร่าเปล่าเลยวันผ่านจู่ตู้เย่ออร่าก็ดูไอ้เว้นออร่าไม่เป็นไรนี่ก็เลยคือเรื่องด้วยออร่าเปล่าอย่างมาเลยวันผ่านเว้น ที่ก่อนนั้นเปล่าไปเลยวันผ่านไปอาซูแมนตัวเกบี้เซลล์ซีรีส์จีอ่ะเกซีจีเมเกซีอ่ะพาฟิทาจีไฟเซเว่นทำไมไม่มาเดี๋ยวคุณก็วันทูทรีโฟร์เอาไปเนาะเราจะก่อนนั้นมาลุ้นเลยรูปยังไง เนี่ยเสียจ้องหน้าวอลแลนด์วันวันเนี่ยจ้องเกดี้มันมาแล้ววันทรีที่เราวันเยตรีเสียนี่เลยเกดี้เสียยังจ้องไหมยังไหมมาแต่ติ้งอาลีงาไฟนี่บาร์เลสพี่เอ๋ต้องคนนั้นลีนัสเซตเจอีเล็กนัสเซตเจอนัสเซตของตัวนัสเซตเจอมาสุมาอย่าลืมนะเกดี้ พี่ตัวเราจะมาดีกว่าดีฟัสรูฟัสก่อนแล้วพี่ตัวเราก่อนแล้วพี่ว่าสักแก้ก่อนแล้วก่อนแล้วสักแก้ก่อนแล้วมาพี่ยิ้มปฏิกรณ์นี้สักแก้ที่ไหนสักแก้ก่อนอายังทำยังไม่เอาไว้ยังไม่ทำเลยเกี่ยวกับเท่าไหร่เชียวสักแก้ก่อนอาชีพเลยดูฟูเรายี่ดาบบ่ดูเยฟูเอสเซียยี่ดาบบ่เนี่ยไหมเนี่ยเนี่ยนี่งานนี้จะเสร็จนี่บาร์เลสเพลสนี่เราบาร์เลสเด็กคนนั้นลีนั่นเซอร์ชิตนั่นเซอร์ชิตใช่ไหม เราเนี่ยคนนี้แข็งแรงพอแต่พี่น้องพี่บาลมเนี่ยเป้าเมย์เราอยากเลยนั่นสักช็อตเป้าเมย์เราอยากเลยต้องสักสี่อย่างคนเดียวแค่เลยออร่าเปลี่ยนเสียยาวเลยสรุปเกตุยเอออร่าก็วันใหม่จู่ตุยเอออร่าก็ดูใหม่จู่ดูเลยดีละถ้าจะยาลาเมย์แมทริกเกอร์ออร่าก็วันใหม่จู่ที่มาจีวันใหม่ดูเลยแม่ตัว เกี่ยวกับเรื่องนั้นเราบุกจีอาอ๋อแค่นั้นเราไปเรียนเลยเนาะแบบดีก็ชิลาชิลาก็ดีชิลเล่แค่นั้นเราดีเมียวจีเม่
嘅點有情人有？其實如果用咗嚟咧，嘅點著名？T K T A B B T A 2 3 yeah 5 0 6 the kuga 0 4 1 K as a young young man no ta tu mi ang lo bo sia lo pe man na o ta tu mi lo PCT ya na sa ni ma ko lan ma pyaung me ru pyaung me ba yim le 5 ye 0 sa yi le myaw bo lwe lwe le phit twa le k myaw ba pyaung ma le ငါနလီ30ပြီးတော့ plus 0ဒီကံချက်ဒါက second ပေါ်လာတော့ second ပေါ်လာတော့မယ်โอเคဘာကြီးမှာလဲ04မြောက်ပေါ်04ဆိုတော့ဘယ်လောက်ရလဲ0ရဲ့တွဲရတော့0 plus 2ဒီလိုက်အဲဆို second ပေါ်လာပြီးသွားတယ်ဒါပြန်ဖြတ်ပြီးဘယ်တော့မှာလဲ third ပေါ်လာပြန်သွားမယ်ဒီ third ပေါ်လာမှာရှိနေ set 1ဒီဟာဝင် set 1ဒီဘာလို့လဲမြောက်142တွဲ plus 343ရာပြီးပြီးသွားတယ်ချဲ့ဟဲ့ဟောမလောက်ရလဲ10တွဲ15ပေါ့ဒါဆိုရင် order ပြန်ကြည့်တော့မြောက်ရတယ်ပြီးမှာဟုတ်ပြီနော်တော့မရှိလဲ 1/2 သူကြတော့ 2/3 သူလာပေါ့နည်းသူလာဒါအကြောင်းရလာမယ့်အဖြေက 1/3 မကြည့်1/3 โอเคนะครับ10ครับ give yourself a number e to it แล้วมีนะตัวไหนมั้ย number e โอเค e ตัวนี้ number e e ก็บาไปแล้ว2เนี่ย3เนี่ยไปทาแล้วมาจะบาได้5เนี่ย4เนี่ยไปเลยไปเนาะอ๋อ hobby เราจะเราบาลงมั้ยหญ่ามาบ่ยังเปียงมั้ยคอลัมน์ก็ตะคู่ไปใช่อ่ะคือแต่ด้วยเซลล์มาบายมั้ย5ไปยีအဲ့တော့အဲ့ဆရာမြောက်တာပေါ့ငါးနဲ့လီး30အဲ့တော့အောက်ကမစားဘူးတော့သူတိုင်းပြောင်းပါနော် first row ဆရာပြောင်းရှင်းအောင်ပါပြီးဆရာဘာလို့မလဲဖြတ်မယ်ဒါလေးဖြတ်မယ်ပြီးဆရာဘာလို့မလဲ second corner ဆရာရေးမယ် second corner မှာရှိတဲ့4ရှိတယ်ဆရာ4ရေးမယ် second corner ရောက်သွားတဲ့ဆရာခုနကပြောမယ် second corner မှာပဲရေးရအဲ့တော့ဘယ်ရောက်ရမှာလဲ၄တန်ပြီး8ဖြစ်ပြန်ရေးလိုက်ကဲပြီးဆရာ cabinet နဲ့ပြန်ဖြတ်မယ်ဒီကောင်လေးကိုဘာပဲလို့မလဲ second row ရှိတဲ့အတွက် first corner ဟာပြန်ရေးရ first corner ဘယ်လောက်ရှိလဲ5ရှိတယ်အဲ့ဆက်ဒီမှာမရေးမလဲ5ပြန်ရေးမယ်ငါ3/15မြောက်တာပေါ့ဒီမှာ15ပေါ့ပြန်ဖြတ်တယ်ဆရာတို့အခါဘာပဲလို့မလဲ second corner မှာရှိတဲ့၄ကိုပြန်ရေးရရေးတာပေါ့ဆရာညောင်ပြောင်းလိုက်မယ်ဒီမှာ၄ညာပြီနော်အောက်ပြန်မြောက်မယ်4/3/12ဘယ်နေရာမှာရေးရမှာလဲ second corner မှာပဲရေးရအဲ့တော့ဆရာရေးတာပေါ့12ပေါ့โอเคแล้วก็เมื่อออเดอร์เสร็จอะพี่เนาะเราจะเปลี่ยนไปเสร็จแล้วชุบมาโฟลโอเคออเดอร์เสร็จอย่างอ๋ออะแล้วปฐมแมทริกซ์เนี่ยออเดอร์ก็ 2/1 ดุติยาแมทริกซ์ออเดอร์ก็ 1/2 2ได้ไอ้ตัวนอกซ้องยาล่ะแมทริกซ์เนี่ยออเดอร์ก็ 2/2 ဒီมาเนี่ยเปล่าไปเลย 2/2 แมนตัวเกเปจะมา F กดแล้วนี่น่ะเสร็จตัวไล่ไปแล้วมั้ย F กดเสียอ๋อเออบายเนาะเสียคนน่ะเปียนี้เลยอ่ะโปเลยบาเรเนาะเสียคนน่ะซาโลเปียไปเมเซอร์บาเลยดีกะปุ๊บซาโลได้คามาแมนนิวเซอร์เปียดาเออยีลาโอ1 2 3 4 1 2 3 4ยีไลค์เสียมาเลย5 7คอลัมน์ก็ตะคู่ไปขึ้นอ่ะเปียเดอร์เซอร์เนาะคอลัมน์ยีเซอร์ตั้วเซอร์มูดอเอามาสแตนยีโอเคเซลยีเคเนาะคอลัมน์กูรูปเปียงไลค์บายเลย5 7เซียยีดิเหมี่ยวดาบ่เหมี่ยวมั้ยเหมี่ยวငါတက်လီငါခွင့်တက်လီ14+14ပေါ့ဒီမှာကော်လမ်ရှိဒီဘက်ကိုသွားเสียမလို့တော့တခါငါ3/15ပြပါလေ plus 9/28ဒီလိုက်ကဲပေါင်းတာပေါ့ငါနဲ့ friend number က19ဒီကောင် 14 တော့တောက်ပြီ19ဖြစ်သွားမယ်ဒီကောင်ဘယ်လောက်လဲ43/43โอเคออเดอร์เปลี่ยนเสร็จอย่างเสร็จโอเคเอาดีกว่ามาเลย 2/2 ดูว่าจะเนาะ 2/1 ดูดิเราส่งยาละแมทริกซ์ออเดอร์ก็ 2/1 มาจิ 2/1 เคนะเสร็จๆพี่เอาจริงๆอ่ะอ๋อ
ကယ်ရဆယ်နံပါတ်1ကိုအဖြေစက်မှန်လားမှားလားကယ်ရဆယ်နောက်ပြန်ပြန်သွားကြည့်ရအောင်ပြည်ပြန်စက်ပါမယ်ဆရာတို့ကဲနံပါတ်1ကအအဖြေမှန်လားမှားလားပြန်စက်မယ်ကယ်ရဆယ်တို့နှုတ်ဆွေးပြန်သွားမယ်စက်တစ်ခုမှမဖြတ်ကြသေးဘူးကယ်ရဆယ်တို့ A လေးကိုပြန်သွားမယ်အဖြေကိုကဏ္ဍပေါင်းစက်ထဲမှာစက်ပါလို့နဲ့စက်ပါတယ်အဖြေစက်မယ်နော်ကယ်ရဆယ်စက်တဲ့အခါမှာ data ဖြစ်အဲ့တော့ matrix ဖြစ်တဲ့အတွက်ဆိုတော့ဘာလို့မလဲမုတ်ကိုအရင်ထည့်ခဲ့တယ်။နေတဲ့အခါမှာ matrix ကဒီမှာဘယ်လောက်မှရှိတယ်6မှရှိတယ်အဲဆန်ဒီမှာ6လို့ဆန်ပြီးတယ်။ဟုတ်ပြီ။အဲ့ဒါ direct ဆောက်ပေါ့။ဒါပေမဲ့เนาะကဲအဲ့တော့ဆန်တို့ကနှစ်ခုပေးမယ် matrix A ကိုအရင်စပေးမယ် A က number 1ဆိုဆရာ1ကိုပေးလိုက်။သူက order ကို down သူ order ကဘယ်လောက်လဲ 1/3 အဲ့ရှာပါတယ် 1/3 အပေါ်မှာမတွေ့ဘူးဆရာအောက်ကိုဖင်လိုက်မယ်။တွေ့ရပေါ့ဒီမှာလေ 1/3 နံပါတ်လောက်ပဲ1ဒါဆက်1ကိုနေလိုက်တာပေါ့ဒီမှာ data ချက်ဘာထဲမှာလဲ2ရေးလိုက်ပြီ equal ပြီးတော့ဘယ်လောက်လဲ -3 ဆက်ရေးလိုက် equal ပြီးတော့ဘယ်လောက်လဲ4 equal ပေါ့ဒါဆိုရင် data ချက်ပြီးသွားပြီးတော့ဆက်ပါမယ် AC နဲ့ transfer ဒါက matrix A ကို define လုပ်တာပြီးစားပါလို့မလဲနောက်ကဟာကိုတစ်ခုနဲ့ matrix B ပေါ့အဲ့ဆရာက matrix ပြောတာပြည့်တယ်ဆရာကလည်း shift ကိုနှိမ့်မယ် matrix ကနံပါတ်ဘယ်လောက်မှရှိတယ်၄မှရှိတယ်မအဝါရောင်လေးဆရာနံပါတ်၄ကိုနှိမ့်တယ်အဲ့တော့ data ထဲမှာဖြစ်တဲ့အတွက်ဆရာနံပါတ်၄ကိုနှိမ့်ပါ A ကို define လုပ်ပြီးသား B ကို define လုပ်မယ် B ကနံပါတ်ဘယ်လောက်မှရှိတယ်၄မှရှိတယ်ဆရာ၄ကိုပြင်တာပေါ့ကြောက်ပြီးသူ့ရဲ့ order က 3/1 3/1 ဆိုတော့နံပါတ်ဘယ်လောက်လဲ3မှရှိတယ်အဲ့ဆရာ3ကိုနှိမ့်တာပေါ့ဘာရင်းလဲ5 equal 1 equal 2 equal ဒါဆိုရင်နောက်က5 1 2ကို define လုပ်ပြီးသွားဘာလုပ်မှာလဲမြောက်ဒါဆို AC နဲ့ပြန်ထွက်မယ်ဇာတ်လုပ်က matrix ကိုပြန်ပေါ်ရမယ်ဒါဇာတ်လုပ်က shift ကိုနှိမ့်တယ် matrix က number 4ဆိုတော့4ကိုနှိမ့်လိုက်တယ်အဲ့တော့ဇာတ်လုပ်က3က matrix A 4က matrix B ဒါဆက်က number 3ကိုနှိမ့်လိုက်တယ်ဒါက matrix Aပြီးပါတယ်ရောက်ပါလေ matrix ဘီနဲ့ကြာဒါဆရာဘီနဲ့ shift နေတယ်ပြီးတော့ matrix ရေးတယ်ဘီဆိုတော့ဆရာ4နေတယ်ကြောက်တာပေါ့ဆရာတို့လောက်ရလေ35ရဟောပြီးတော့ဆရာတော့ကြည့်ရခုနအပြင်လောက်ဆောင်ပါကြည့်မတော့ quality ပဲ35ထွက်တယ်ဒါလို့မှန်သွား AP အန်သွားပြီဒီပြီးဆရာတို့နံပါတ်ပြီးသွားကြည့်အောင်ထပ်ပြီးတော့ကဲနံပါတ်ပြီးဆရာတို့ဟောကလီယာတယ်လို့မေဖို့ shift ကနားရနှိမ့်မယ်ပြီးတော့3နှိမ့်မယ်yes name yes so equal ပြီးတော့ပါမယ် a စနေလဲဒါဆို all clear ဖြစ်သွားပြီ okay ဆရာတို့ပါလဲ b ကိုအဖြေဆက်ဒါဆရာတို့က matrix ဆိုတော့မုတ်ကိုနှိမ့်တယ် matrix က number 6ဆိုတော့6ကိုနှိမ့်လိုက်တယ်အဲ့တော့ matrix a မှာ define လုပ်တယ်သူကပါလဲ 1/2 1/2 ဆိုတော့ဆရာတို့အောက်မှာရှိမှာမသိဒီမှာရှိတာပေါ့ 1/2 number 1ဆိုဆရာနှိမ့်ကိုနှိမ့်လိုက်တယ်ဘာဖြစ်မှာလဲနှစ်ထည့်မင်းသုံးထည့်မင်းပြီးသွားပြီးတော့ပါလဲ a စနေတာပေါ့ okay yeah.ပြန်တခါ2 1ကို matrix ဘီမှာ define လုပ်အဲ့တော့ဆရာက shift နှိမ့်တယ် matrix နှိမ့်တယ်နံပါတ်4မှာရှိတာမဟုတ်လို့အဲ့တော့ဒီကဆရာက data ထဲမှာဖြစ်တဲ့အတွက်ဆရာနံပါတ်1ကိုနှိမ့်လိုက်တယ် matrix B ကို define မှာဖြစ်တဲ့ဆရာ1ကိုထည့်နေတယ်ဒီကောင်ကကြတော့2/1နံပါတ်ဘယ်လောက်လဲ6ပေါ့အဲ6နှိမ့်လိုက်တယ်ဒါဘာဖြစ်မလဲ1ကိုနှိမ့်မယ် 1 ကိုနှိမ့်လိုက်ဒါဆိုရင် matrix B ကို define လုပ်ပြီးသွားပြီအော်ကလီယာပြန်နေတယ်ဒါပေမဲ့ shift နေတယ်နံပါတ်၄ကိုနှိမ့်လိုက်တယ်အားကြောင့်လည်းနံပါတ်၄က matrix အဝါမေးပေါ်နေလို့ပေါ့ဒါဆိုရင်ဒီမှာရှိတဲ့2 3က matrix နော်ဆရာက matrix ပေါ်ပဲ3နှိမ့်လိုက်တယ်ပြီးရင်ဘာလုပ်မလဲ shift ကဲ matrix ကဲပြန်နေတယ်ပြီးဘာလုပ်မလဲ matrix ပြီးဆိုတော့နံပါတ်၄ကိုနှိမ့်လိုက်တယ်မြောက်လိုက်တာပေါ့ဗျာလို့ခုနှစ်ရနော်ဆရာကြည့်ရအောင်နော်ဆရာဒီခုနှစ်ရတာမှားလားမှန်လားအဖြစ်စက်လားအဲ့တော့နံပါတ်နေစပေါ့မနက်မှာခုနှစ်ပတ်တည်ပဲဒါဆိုနံပါတ်2လည်းပြန်သွားပြီအဲ့တော့တခါနံပါတ်4ဒါဆိုပြန်သွားမယ်ဘုတ်ကိုပြန်ဖိတ်နံပါတ်6အဲ့တော့ကဲ define လုပ်မယ် matrix A မှာ define လုပ်မယ်ဒါက 1/2 1/2 မရှိတော့ option ရမယ်နံပါတ်1နှိမ့်လိုက်အားရမလဲ5နှိမ့်တာပေါ့5ဒါပြောပါလေ7ဒီလိုရရနော်နော်5 7ပြီးသွားပြီပြန်ပါအော်ကလီယာပြန်နေဒီက matrix B ကို define လုပ် shift ကနံပါတ်4နှိမ့်လိုက်တယ် data ထဲမှာဖြစ်တဲ့အတွက်နံပါတ်1ကိုနှိမ့်တယ်
matrix b ဆိုတော့ number 1ကိုနေတယ်ဘာပြန်ဤမှာလဲအော်ဆရာမရဘူးသူက data ပြန်ထည့်ရမှာဆရာဘာ auxiliary ပြန်လုပ်မှာ shift ကဲ9နေတယ်ပြီးတော့ဘာလဲ3ကိုနေတယ်ပြီးတော့ဒီမှာက equal နေတယ်ပြီးတော့ဘာလဲ ac နေတယ်တော့ auxiliary ပြန်သွားတယ်ခေဒီက matrix ကိုပြန် define လုပ်မယ်မုတ်ကိုနေတယ်6ကိုနေတယ်ပြီးတော့တခါ1ကိုနေတယ်သူက order ဘယ်လောက်လဲ2 by 1 1 by 2အခုတော့မယ်နံပါတ်1ဘော1 by 2ဆိုတော့ဗါလဲ5 equal 7အဲဆိုရင် matrix အမှာ5 7ကို define လုပ်ပြီးသွားပြီပြီးတော့ auxiliary ပြန်နေတယ်ဒီက matrix ကို define ပြန်လုပ်မှာဖြစ်တဲ့အတွက် shift ကဲ matrix ကိုနှိပ်တယ် data ထဲမှာဖြစ်တဲ့အတွက်ဆိုတော့နံပါတ်1ကိုနှိပ်တယ်အဲ့တော့ matrix ဒီမှာ define လုပ်မယ်1ကိုနှိပ်တယ် order တောင်းမယ်ဒါကဗါလဲ order က2 by 2ဆိုတော့နံပါတ်ဘယ်လောက်မှာတောင်းမှာလဲ5ကိုတောင်းတာဆန်5ကိုနှိပ်တယ်ပြပါလေ1 2 3 4ဒီတော့မိုက်ထားလို့ရအောင်နော်ဒါလည်းပြည့်လို့ရတယ်ဟုတ်ပြီနော်ဒါဆက်လို့ဆက်မပြင်းတော့ဘူးပြပြမယ်ဩကရိယာတည်းတည်း A နဲ့ B နဲ့ဘာလို့မလဲမြောက်နေပေါ့အဲ့တော့ဆရာက shift ကဲ D ရနှိပ်တယ် A ကိုအရင်နှိပ်တယ်ပြီးတော့ဘာလို့မလဲ B ကိုသွားနှိပ်တယ် B က number 4ပြန်နှိပ်တာပေါ့မြောက်တာပေါ့ဆရာတို့26ရ38ကဲကဲတပြေးကြည့်ရအောင်ကတိပဲနောက်ချောင်းနံပါတ်နားလာပြီကျန်စံတော့နံပါတ်ကြည့်သွားကြည့်ရအောင်ကျန်စံကြည့်သွားကြည့်ပါမယ်ပေါ်ကလီယာပေါ့မမိုရီကလီယာလို့မယ် shift ကဲ9ရ3ရ equal ရ ac ရအဲဒါဆို rb ရတက်သွားပြီအစားတော့နံပါတ်ကြည့်ပေါ့ဟာဒီတော့သွားတော့ကဲဒီရောစောက်စမယ်နော်ကဲကဲပြန်သွားအောင်ခဏမောစတဲ့ပြန်သွားမယ်ကဲအဲ့တော့ဘုမတိုင်းပဲမုံရဲ6ရဲ့နှိပ်တယ်1ကိုနှိပ်တယ်သူ့ရဲ့ order က 1/2 အခုသွားမယ် 1/2 ကိုနှိပ်တယ်2နှိပ်မယ် 3 နှိပ်မယ်အဲ့ဒါ matrix A မှာ define auxiliary နှိပ်တယ် shift ကဲ4ရဲ့ကိုနှိပ်တယ်ပြီးတော့ data ထဲမှာဖြစ်တဲ့အတွက် number 1ကိုနှိပ်တယ် matrix B က number 1ကိုပြန်နှိပ်တယ် order တောင်းငယ် order ကဘယ်လောက်လဲ3/2 oh sorry 2/3 အဲဆိုနံပါတ်ဘယ်လောက်နေမှာလဲ4ကိုနေအဲ့တော့ဘာရေးမလဲ5ပြီးတော့0ပြီးတော့6ပြီးတော့0ပြီးတော့4ပြီးတော့1ပေါ့ပြီးတော့ auxiliary ပြန်နေချင်းဒါဆို A နဲ့ B နဲ့ဘာလို့မှာလဲမြောက်အဲ့တော့ shift နှိပ်တယ်4နှိပ်တယ် matrix A က3ကိုနှိပ်တယ် shift နှိပ်တယ် matrix 4နှိပ်တယ် matrix B က4ဆိုတော့4ပြန်နေတယ်မြောက်လိုက်ပြန်စမ်းတစေရဲ့စနစ်ကစမ်းပါလေဟုတ်လားမသိတော့ဆရာတို့ဟုတ်ပါတယ်တစေစနစ်စမ်းတာနံပါတ်2ဖြည့်လဲပန်သွားပြီပြပြင်ဆရာတို့နံပါတ် E auxiliary နေလိုက်တယ်အဲ့တော့တင်ပြရှင်းမယ် shift ကဲ9ရနေတယ် 3 နေတယ် equal နေတယ် ac နေတယ်ကဲဆရာတို့ဗာလဲ e define ပြန်လုပ်မယ်မုတ်ကိုသွားမယ် matrix ကနံပါတ်6ဆိုတော့6ကိုနှိပ်တယ် a ကmetric a က1ဆိုတော့1ကိုနှိပ်လိုက်တယ်။ပြန်စားပါလို့လည်း order တောင်းနေသူက 2/1 နံပါတ်6ဘောနှိပ်လိုက်တာပေါ့။ဒါပိုင်းနဲ့2နှိပ်မယ်3နှိပ်။ auxiliary ။ဒီပါလို့လည်း matrix b define လုပ်မယ်။အဲ့တော့ပါလို့လည်း shift ကဲ d ရဲ့ကိုနှိပ်တယ် data ထဲမှာဖြစ်တဲ့အတွက်နံပါတ်1ကိုနှိပ်တယ်။ပြီးတော့ matrix b ကိုမှာဖြစ်တဲ့အတွက်နံပါတ် b ဆိုတော့1ကိုနှိပ်တယ်။ဒီမှာနံပါတ်1ပေါ့။ဟုတ်ပြီနော်။ဒီ order ဘလောက်လဲ 1/2 1/2 ဆိုဆက်လို့ပြန်ချရတယ် 1/2 ကနံပါတ်2 okay 5ရယ် 4ရယ်ပေါ့ဒီဒီမှာမယ် auxiliary နဲ့ a နဲ့ b နဲ့ပြောင်းအဲ့တော့ shift ကဲ4ရယ်ကိုနှိပ်တယ် a ကဘလောက်လဲ3 b ကဘလောက်လဲ4ပြောင်းလိုက်တာပေါ့10 8 35 7ကဲကြည့်ရဆန္ဒမလာဘာတမနာမောင်းလိုက်နော်အနာဘော့10ရေ8ကဲ35စနစ်တော့ဆိုတော့နံပါတ် 80 man တော့အမီကဲပြီးဆိုတော့မလုပ်မလဲ athlete တော့တွက်ကြည့်အောင်ကဲ auxiliary shift ကဲ9ရေ3ရေ equal ရေ ac ရေပြန်နေတယ်ပြီးတော့မလုပ်လဲမုံငယ်ဝင်နေ6ကိုနှိပ်တယ်1ကိုနှိပ်တယ်ပြီးရဒီကောသူ့ရဲ့ order ဘယ်လောက်လဲ 2/2 5ကိုပြန်နေဒါဆို data ထည့်မယ် 1 2 3 4 ဒါနော် auxiliary ပြန်နေတယ်
shift ကိုနှိပ်တယ်ရေးကိုနှိပ်တယ် data ထဲမှာဖြစ်တဲ့အတွက်နှိပ်ကိုနှိပ်တယ်ဒီမှာတော့မှာဒီမှာ define မှာပဲတဲ့အတွက်နှိပ်ကိုပြန်နှိပ်တယ် order က 2/1 ဒါကြောင့်6ကိုပြန်နှိပ်တယ်ပြီးဘာလုပ်လဲဘာနှိပ်မယ်ခွန်းနှိပ်နှိပ်ဩကလီယာပြန်နှိပ်တယ် shift ကဲ matrix ကိုနှိပ်လိုက်တယ် a နဲ့ b နဲ့မှာပဲတဲ့သုံးဖို့တစ်ခါနှိပ်တယ်ဒါက matrix a တစ်ခါ shift ကဲ4ကိုနှိပ်တယ်matrix b က4မှာဆက်4ကိုပြန်နေတယ်။ပြရလိုက်တာပေါ့။19ရဲ့43ရဲ့ကြည့်တာမနော်။ဘာတွေ့နေတာပါမယ်။19 43နဲ့။မှန်အောင်ပတ်ကြည့်။ဒါဆိုတော့နံပါတ် f နဲ့အပြည့်မှန်သွားပြီ။ဆက်စားကလေးပို့ရမယ်။ဖြတ်လိုက်တော့မယ်။ကျန်အောင်ဆက်ပြီးတော့ကြည့်ကြည့်ရအောင်နောက်ထပ်မိကုန်နေပေါ့။ Okay ။ဆက်မနစ်ကားတဲ့အောက်ပါမက်ထရစ်ပြောင်းလဲကိုတက်လို့ရမယ်ဆိုတော့တွက်ပြီးမရမှာတွက်ပြီးဒါပဲပြောဒီဘောဟောမင်းတော့အဲ့တော့ဆက်နံပါတ် A ကြည့်မယ်ကဲ A ကိုကြည့်တဲ့အခါမှာဆရာတို့ညောက်လို့ရတာစဉ်းစားကြည့်ဟောမင်းတော့ကဲဆက်ဆောက်တက်ကြည့်ရအောင်အဲအရောင်ပြောင်းလဲလို့မယ်ဆရာရောင်းမချက်ညောင်းရင်တော့ဝတ်တက်တိုင်းဖြစ်နေကဲတွက်ကြည့်မယ်နဲ့ရှင်ရောင်းနေပဲပေါ့ねえ、ソリューション。さあ。OK。いいぼ。あの、シェアローが言うぞ。あのね、その名前避いたいね。A ね、避いたい。レフォ。17。Let A and B go. 2413。နော်ဆက်ရည်လည်နော်ပြီးပါလို့လဲ order of a order of a ကြီးလည်း a လို့ဆက်ရည်လည်ပြီးမှာပါလဲ order of b ပေါ့ဒါပြီးနော်တော့ဆောက်ကြည့်အောင်သူ့ရဲ့ order ဘယ်လောက်ရှိလဲ 2/1 and သူရဲ့ order က 2/2 ဒါမီလားပြဿနာကဘာလို့မလဲသူတိုင်းပဲပေါ့ညာလေးထိုးပေါ့သက်ဆောက်ကန်ဆန်ပြန်ကြည့်ရကဘာလဲ different same မှာမြောက်ပြရ different ဆိုတော့မြောက်လို့အရာအဲ့တော့ဆရာရေးတာဟော therefore ab ဘာမှမပါလိမ့်ဆိုင်ဆိုတော့ does not is itအဲ့ဒါနော်ကဲဒါဆိုဆရာနံပါတ်ပြကြည့်မြန်လို့ရရင်အဖြစ်တစ်ခါရဲ့ဆက်မယ်မရရင်တော့ဆက်တော့အဲမရတဲ့ဆက်ဆက်ကြည့်ရမယ်ဘလို့ကွန်ပျူတာပြရတယ်နော်အာ43ဘလို့အချိန်ကြာရင်ပြလို့မရတဲ့ခါကျရင်ဂန္ဓာပေါင်းစပ်ကဘလို့ဆရာတို့ကိုပြန်ပြီးတော့ response လို့လည်းကြည့်ရအောင် I do what let ထားလိုက် let a equal to 43 andB equal to now ne I do here about order of A is in my order of B ဟော okay သူ့ရဲ့ order 1/2 and သူ့ရဲ့ order က 2/1အပြည့်ဝိုင်းလေဒီနှစ်ခု same therefore ရေးတာပေါ့အပြည့်လေ ab exit သူ exit ရင် and နဲ့ဆက်ပြောတယ် order of ab orders of ab ကဲဘယ်လောက်ရမလဲ 1/1 is 1/1 ကဲရှိတော့ဘာလို့ကလဲမြောက်ပြတာပေါ့မရှိတော့မြောက်ဆံမလို့ရှိရင်ဘာလို့ကလဲမြောက်ပါဆံမြောက်မှာပေါ့4ရေ3ရေ5ရေပါရေ2ရေမြောက်မှာပေါ့ဒါပေမဲ့เนาะကဲမြောက်မယ်4 5 4 20အပြအောင်တော့ဟိုလားခဏအွက်လေးမပြတော့3 4 6 6ပေါင်းတော့ဘယ်လောက်ရလဲ26
Okay, that's why number B is two. Okay, so number C. Okay, number C is what? What is it? That don't leave. Come here, baby. That control. Okay, come back. That don't leave. Ah, that's okay. That's okay. I must be kind of doing it. That don't leave. No, kind of doing it. That's why we call that term. Let A go. Let A equal to. That don't leave. That control. And B equal to. Then it don't leave. Then it don't leave. Okay, do I be? If I don't have all tasks of A. Then, sorry, all tasks of B. Okay, two year order. 2 by 3. 2 by 3. 2 year order, 2 by 2. Oh, ho, ho, 2 la. But two boo, but a different different. Different. But two boo, that is a year, they are four. Because the idea is no, A, B, that's not easy. I don't want that. I am 12. She never was 20. The damn machine when it's on the post, I saw only I'm not. I said, I'm easy, my asthma, my grandma, I agree. I asked people, yeah. And I said, oh, CTBY. Okay, I'll start to add to you.